ကော်ဖီဆိုင်ထဲကလူတွေကိုဘယ်လိုဆွဲမလဲဆိုတာလက်တွေ့ပြသပေးဖို့ဆိုင်လေးတစ်ဆိုင်အောင်ခေါ်သွားခြင်းပါတယ်အခုကျွန်တော်ရောက်နေတာကတော့ရန်လူရွာကယူတိုတိုကော်ဖီဆိုင်လေးပါကော်ဖီဆိုင်ကတောင်ပေါ်မှာမလို့ရှူကင်းလေးတွေရန်လာတယ်ဆိုပြီးတော့နာမည်ကြီးပါတယ်မိုးရနေတာကိုခွင်ကောင်းယူပြီးဝါတာကလာဆွဲဖို့အတွက်ရည်ဖြည့်လိုက်ဆောက်နေနဲ့ရလာတဲ့အားလက်ချိန်လေးမှဒီမြင်ကွင်းလေးကိုမတန်းတင်သွားမှာပါရန်နေဆက်ဆွဲရမလဲအကြိုက်စဉ်းစားမနေပဲကျွန်တော်မျက်စိရှိမှရှိတဲ့ဆိုဖာခုံနှခွန်ကနေရင်ဆုံးစပြီးဆွဲပါတယ်တတ်မဲ့ပစ္စည်းတွေဖြစ်တဲ့အကြောင်းလောဆွဲနေကြမလို့ပါဘူးနီးကနေအဝေးကိုမြင်ရတဲ့ပုံစံမျိုးဖြည်းဖြည်းချင်းပဲဆွဲသွားပါတယ်နော်အခုသုံးနေတဲ့ foundation ကတော့ Sailor Foodie Man 55 degree foundation ပဲဖြစ်ပါတယ်ပြင်မှာပုံထွက်ဆွဲတဲ့အခါလူတွေကစိတ်ဝင်စားနဲ့လာကြည့်တတ်ကြပါတယ်။ဘာလို့မကြောက်ပါနဲ့။လူတွေကအမှုပညာရှင်တယောက်အလုံးလုံးနေတာကိုမြင်အားပေးကြတာပါ။သူတို့ကိုပြုံးပြပြီးနှုတ်ဆက်လိုက်ပါ။ပြီးရင်ကိုယ့်ပုံကိုဆက်ဆွဲလိုက်ပါ။ Graffiti tells tales on the subway line. Lost souls searching, trying to redefine.Echoes of struggle and alleys tight, fighting for a moment under neon light. Corners hum with a jazzy groove. Time stands still, it's hard to move. The rhythm of life, fast and slow. Navigate the maze, let the story flow. Bare knuckle truth, raw and unrefined. Every line's a pulse from a vivid mind.Urban poets in the court of kings, street symphonies when the corner sings, city lights shine. လူလှူရှားနေတာတွေဆိုင်ထဲကအချိန်မီထွက်သွားနိုင်တာတွေကြောင့်ဆွဲရခက်တယ်လို့ထင်ရပေမဲ့တကယ်တော့ဒါဟာပျော်ဖို့ကောင်းတဲ့စင်ကုန်မှုတစ်ခုပါပဲပြင်မှာထွက်ပြီးပုံဆွဲရတာကျူတင်စီစဉ်ထားတဲ့အတိုင်းအတိအကျဖြစ်မလာတတ်ပါဘူးအခုမှဆိုင်ထဲဝင်လာတဲ့ကောင်မလေးနှစ်ယောက်ကိုဆွဲကျင်လာလို့ထည့်ဆွဲလိုက်ပါတယ်သူတို့ကတောက်စရာတွေမှားနေတာမို့အနည်းဆုံး10မိနစ်လောက်ဆက်ရှိအောင်မယ်လို့ခံမှန်းလို့ရပါတယ်သူတွေကလှုပ်ရှားနေပေမဲ့သူတို့မှတူညီနေတဲ့လှုပ်ရှားမှုပုံစံလေးတွေရှိနေတတ်ပါတယ်ဥပမာကျွန်တော်ကိုကြောပေးပြီးမတ်တက်ရက်နေတာမျိုးပေါ့နောက်ထပ်လူတစ်ယောက်ကအဲ့လိုပုံစံမျိုးဖြစ်လာမယ့်အချိန်ကိုစောင့်ကြည့်ပြီးဆွဲလို့ရပါတယ်လူဆွဲတဲ့အခါတကယ်ယုံနဲ့ထက်တူကြဖို့ထက်သူတို့ရဲ့ vibe ကိုမိဖို့ကပိုအရေးကြီးပါတယ်။စရလွဲသွားရင်လည်းကိစ္စမရှိပါဘူး။အဓိကဒီနေရာရဲ့ဇလန်းလေးကိုပုံဖော်ဖို့ပါပဲ။နေရာလွတ်တည်များမနေအောင်ဆိုင်ရဲ့အတွင်းပိုင်းပြင်ဆင်တချို့ကိုလည်းထည့်ပြီးတော့ဆွဲပါတယ်။ပုံဆွဲနေတဲ့အချိန်မှာကိုယ့်ကိုယ်ဝေဖန်ခြင်းနဲ့စိတ်ကိုအနာပေးထားလိုက်ပါ။သူကဒါကြီးကလွဲနေရလို့မပြောခင်မှာပဲကိုကမြင်မြင်ဆွဲလိုက်ဖို့လိုပါတယ်။ Bare knuckle truth, raw and refined. Every line's a pulse from a vivid mind.Urban poets in the court of kings, street symphonies when the corner sings. City lights shine, but they never show. ဖို့တိကြည့်နေပြီလို့ကျေးဇူးတင်ပါတယ်။နောက်ထပ်လာမယ့်အယောင်ချဲတဲ့အပိုင်းမှာပိုစိတ်ဝင်စားစရာကောင်းလာမှာပါ။လွတ်နေတဲ့နေရာမှာကော်ဖီဆိုင်ရဲ့နာမည်လေးကိုထည့်လိုက်တဲ့အခါစာမျက်နှာလေးကပိုပြီးဟန်ချက်ညီသွားပါတယ်။မှာထားတဲ့အစားအသောက်တွေလည်းရနေပြီမလို့ပုံလေးကိုတီတီလေးထည့်ပြီးတော့သုံးသက်လိုက်ပါတယ်။စားသောက်တွေစားပြီးရဲ့နောက်မှာကျွန်တော်ပါလာတဲ့ဝါတာကလာလေးနဲ့အယောင်လေးဖြည့်လိုက်ပါတယ်။အပြာနဲ့အညိုကိုရောပြီးရလာတဲ့မီးခိုးရောင်လေးနဲ့ဆိုဖာအရိပ်တွေကိုရင်ဖြည့်လိုက်ပါတယ်။ဒါဟာပုံပို့ပြီးအတိမ်နဲ့ရှိသွားစေပါတယ်။ထွက်ပြီးအမှတ်တရလေးတွေလည်းဖန်တီးခြင်းနဲ့ပုံလည်းမစွဲတတ်ဘူးဆိုရင်ကျွန်တော်စီမှာတင်တန်းလေးရှိပါတယ်။ level 1နဲ့ level 2နဲ့ class နှစ်ခုခွဲထားပြီးတော့ video class ဖြစ်တဲ့အတွက်ကြောင့်မလို့ကြိုက်တဲ့အချိန်မှလာ join လို့ရပါတယ်။တကယ်အပြည့်အယောင်တွေတိုင်းချဲဖို့မလိုပါဘူးကျွန်တော်ပုံအတွက်အနီရောင်လိုအပ်တယ်ဆိုလို့ရှိရင်မိခိုးရောင်အင်ကြီးကိုအနီရောင်ပြောင်းချလိုက်မှာပါဒါဟာအမှုပညာရှင်တယောက်ရဲ့လွတ်လပ်ခွင့်ပါပုံဆွဲရတာဟာရလက်ထက် process ကိုခံစားဖို့ကပိုအရေးကြီးပါတယ်အဓိကကတော့ပျော်ဖို့ပါပဲနောက်ဆုံးမှာတော့ written asset ကလေးတွေချပြီးပုံဆုံးသက်လိုက်ပါတယ်ပြီးသွားတဲ့အခါ copy ဖြော်ပေးနေတဲ့အမကိုတွားပြလိုက်တော့သူအရင်သဘောကျသွားပါတယ်ဆိုင်ရှင်မပုံမြင်လိုက်ရတဲ့အချိန်မှာသဘောကျပြီးထားတော့အောင်မိပါတယ်အကြည့်ပြီးချီးကျူးကြတဲ့အခါမှာကျွန်တော်တကယ်ကိုပျော်မိပါတယ်အဲဒီနောက်မှာမထင်မှတ်ထားရလေးတစ်ခုဖြစ်လာပါတယ်အရှင်မကဒါအမစီကလက်ဆောင်ပါဆိုပြီးကိတ်မုတ်တပွဲပြန်ကျွေးပါတယ်။ပုံလေးတစ်ပုံကနေတစ်စင်တစ်စိမ်းတစ်ယောက်နဲ့အခုလိုလှပတဲ့ဆက်သွယ်မှုလေးတွေရနိုင်တယ်လို့မထင်မှတ်ထားတဲ့ကိတ်မုတ်တပွဲထက်ပိုတဲ့အမှတ်တရတွေလည်းရနိုင်ပါတယ်။သင်လည်းအပြင်ထွက်ပြီးပုံဆွဲကြည့်ပါဦး။ဘယ်လိုအံ့ဩစရာတွေဘယ်လိုကိတ်မုတ်တွေကတင်းအောင်စောင့်ကြည့်နေမလဲဆိုတာဘယ်သူသိမှာလဲ။ဒီဗီဒီယိုလေးကိုသဘောကျရင် like လုပ်ပြီးတော့အားပေးခဲ့ပါဦး။အားလုံးပဲပျော်ရွှင်စွာပုံဆွဲနိုင်ကြပါစေ။